Tôi thì mình lên với bảo mình nào được thật cao này thật thế sao luôn còn sao luôn mà thì giờ tu hin này phải hin là sao xây đá đâu mà nhưng mà chỗ nhà như sao thì chỗ đúng là saoဒီနေ့ချစ်တီးသမင်းစားဖို့အတွက်အိန္ဒိယအစားအစာလုံးဝကောင်းတဲ့ဆိုင်တိုင်းကိုကျွန်တော်အခုရောက်နေပါဗျအဲ့ဆိုင်ကအနှစ်30လောက်ရှိပြီခင်ဗျာဖွင့်ထားတာလေအခုဒါကတော့သူ့ရဲ့ဆိုင်ခွဲပေါ့နော်အဲ့ဒီဆိုင်ကိုအခုကျွန်တော်ရောက်နေပါတယ်ဟေးကျွန်တော်လည်းလိုက်ခဲ့ပါဟုတ်ဆိုင်ရတော့အလုံမျိုးနဲ့ကမ်းနားလမ်းပေါ်ဗီလာဟိုတယ်ဘေးမှာရှိတဲ့ရွှေမျိုးတော်ချစ်တီးသမင်းဆိုင်ကျွန်တော်ချစ်တီးသမင်းကိုစိတ်ကြော်နဲ့ကျွန်တော်မှာထားတယ်ခင်ဗျာဆိုင်ခွဲကတော့ကျွန်တော်မရောက်ဘူးသေးဘူးခင်ဗျာဟိုဘက်ဆိုင်ခွဲနှစ်ခုကကျွန်တော်ရောက်ဘူးဒီဆိုင်ကနှစ်30လောက်ရှိနေလုံးဝအိန္ဒိယအစားအစာတွေတကယ်ကိုမိုက်တဲ့ဆိုင်ပေါ့တကယ်ကောင်းတဲ့ဆိုင်ခုသူ့ရဲ့မီနူးလေးကိုကျွန်တော်ပြမယ်ချက်တော့ကြည့်လိုက်ဖိတ်တာသူ့ရဲ့မီနူးလေးတော့လက်ဖက်ရည်ဆိုလို့ရှိရင်လည်းအစုံရတယ်ချက်သားပူရီပူရီတူရှည်အိန္ဒိယအစားအစာကိုပုံတော်များများရတယ်ကျွန်တော်ပူရီတို့တူရှည်ချက်ပါတီမဖဲကြော်ပေါ့အစုံလုံးဝတော်ဆုံးရပြီးတော့ဗားရောင်းမယ်ကျွန်တော်မပြောပါဘူးအချို့ဘွဲတွေလည်းရတယ်ဗျပြီးတော့မြန်မာမနေ့ကစားတောင်ပေါ့breakfast တွေတော့လည်းမဟင်းကားတို့ဘာလို့တော့ရတယ်သူနန်းကြီးတုံးနန်းပြတုတ်တွေပါလည်းရတယ်ပေါက်စီပေါပြန်လိတ်တွေဘာလို့တော့ရတယ်အပြီးဆုံးခမင်းရဒင်ဆန်းတောင်ရတယ်ဒါမှဒင်ဆန်းလည်းရတယ်ဟိုမိုက်တယ်ပြီးတော့နန်းပြားတို့ဘာလို့ပေါ့အိန္ဒိယအစားအစာတော့ဆုံးရပါတယ်ခင်ဗျာဒါကတော့ချစ်တီးသမင်းနဲ့ဟင်းနဲ့စားတာမျိုးပေါ့သသားစီကြံလေးရှိမှကြက်နဲ့ဆိုလည်းတော်ဆုံးနဲ့စိတ်သားနဲ့လည်းအစုံရစိတ်အုံနောက်စိတ် fighting မောစိတ်ကောင်းစိတ်ကလေးစားစိတ်ကြော်တော့တောင်ရတယ်စိတ်ကြော်တော့ကျွန်တော်မစားဘူးလောလောဆယ်ကျွန်တော်စိတ်ကြော်နဲ့မှာထားတယ်ပေါ့အဲ့ခဏန်းပစုံနေနဲ့လည်းရမယ်ပန်တီးစင်းနဲ့တတ်လို့ပေါက်တဲ့အစုံနဲ့ရမယ်ပြီးတော့ drink နေနေကတော့အေးစုံရှိနေခင်ဗျာပြီးတော့ ice cream မှာညာလည်းရှိမှာဆိုင်ပါဗျာအိန္ဒိယဆိုင်မှာတရုတ်စားစာပါရတယ်အဲ့မီလေးကြော်ပြပါတရုတ်စားစာပစုသမင်းကြော်ကြီးပါရတယ်စိတ်နဲ့ရတယ်ညာလုံးဝကြက်ရယ်စိတ်ရယ်ပင်လယ်စားရယ်ဆိုပြီးတော့ရတယ်ဒါတရုတ်စားစာတွေပါရတယ် Chinese မီလေးတကယ်မိုက်တယ်အဲ့ဒါတော့အိန္ဒိယဆိုင်ဆိုပေမဲ့တရုတ်စားစာစားခြင်းလို့ရှင်လည်းတရုတ်စားစာစားလို့ရတယ်တန်စီလီမီဆိုတော့သွားစားမယ်နည်းနည်းချက်လေးစားမယ်ကျေးဇူးပါမပဲတမင်းနဲ့ဒီမှာစိတ်သားကြော်နဲ့မှားထားတယ်စိတ်သားကြော်နဲ့စိတ်သားဟင်းရယ်ဆိုပြီးတော့မှားထားတယ်သူကအကျော်စားတဲ့လူတို့ဘူးအနှစ်ကိုတတ်ထပ်ပြီးတော့ကိုရကြားစီရလုံးဝမိုက်တယ်စိတ်သားကြော်နဲ့ခုခွဲမယ်စိတ်သားကြော်ကပြုံးတော်သိန်းလေးတွေပါတယ်ပြီးတော့ငရုတ်သီးကြောက်ကြော်လည်းပါတယ်ဗျအရန်ကိုစားကျင်တာရေးကြည့်လိုက်ကိုရေးကြည့်အောင်ဒီလေးကြီးဟေးလက်နဲ့ဆွဲမယ်အရင်ဆုံးစိတ်သားကြော်ကိုပဲကျွန်တော်ရေးကြည့်မယ်ဗျသူကအသားလည်းပြည်ပြီးတော့မိုင်းကြီးရတယ်။ဘုံကဂျူစီပြည့်ပြီးတော့ရတာတော်တော်ရှိတယ်။ပဲဟင်းကတကယ်မိုက်တာနော်။ပြုလုံးပဲဟင်း။သူကဒီအနှစ်ပေးတာကျွန်တော်အကြော်နဲ့စားတော့ဒီအနှစ်နဲ့ထည့်ပြီးတော့နေစားကြည့်တယ်။ဟောမဆလာနန်းလေးကိုမှုင်းနေတာပဲစသားရည်နှစ်ထင်တယ်ဗျစသားရည်အနှစ်ပေးတာစိတ်သားနဲ့ဆွဲကြည့်မယ်ပပလာကြော်လေးနဲ့တွဲစားမှာထည့်ပေးထားတယ်ဒီအောင်လေးတော့မီးကြည့်အောင်ဘောကဆန်းကြည့်ကြည့်လို့ရရဆန်းကြည့်ဒီအနှစ်ဒီအောင်နဲ့စားရင်တော့ခင်ဗျာတော်တော်ထားလို့ကောင်းတယ်နောက်တစ်ခုရေးစီမယ်တော့ကော်ဖီပါမယ်ပြီးတော့သူ့ရဲ့မဆလာအစုံအသေးစုံလေးပေါ့နော်ကော်ဖီလေးကိုမဆလာအစုံနဲ့ချက်ထားတာတော့ရတာရှိတယ်။ညာတော့ကျွန်တော် copy ရှင်အတုပ်ပုံစံမျိုးပေါ့နော်။ကြက်သွန်ချင်းလေးအတုပ်။ဒီကောင်လေးမြည်ကြည့်မယ်ဒီကောင်က။ဘာလို့အချင်းပေါ့။သူ့ချင်းကသူကရှောက်ပေါ့နော်။ရှောက်ပေါင်းလိုမျိုးလုပ်ပေးထားတာဗျာ။ရှောက်ပေါင်းအောင်မှသူကခါတဲ့ဘက်ကိုနည်းနည်းပို့သွားတယ်။နည်းနည်းလေးတော့တတ်တယ်ပေါ့နော်။ဒီဘက်ကိုသွားတယ်။ဟေးမလုပ်တနည်းဟေး။ဒါလေးတောက်ရတယ်။ဒါလေးတောက်ပြီးစားမှကောင်းတယ်။ကြည့်ရအောင်။သွားတယ်မလုပ်တဲ့နေရ
ဘရင်းရှင်းသွားပြီးတော့သူ့ရဲ့ပူဆက်ဆက်ရလာလေးနဲ့ချင်းပြုံးပြုံးရလာလေးနဲ့ဘရင်းနဲ့ကိုလုံးဝရှင်းသွားပြီးတော့ထမင်းပို့ပြီးတော့စားလို့နေနိုင်သေးရဲ့ဗျနောက်စိတ်သားနဲ့ဒီအီညာစိတ်သားနဲ့ဆက်တိုင်းရတော့သမင်းကဘလို့ကုံလို့ကုံသွားမှမလို့လုံးဝမြင်သမင်းလေးပေးပါသမင်းနောက်တော့ဝဲတော့ထပ်ကောင်းလိုက်တယ်တကယ်စားလို့ကောင်းတယ်စားလို့မှတယ်ဒါတော့သူ့ဟင်းနေနဲ့ပဲဟင်းနဲ့စားတယ်စိတ်သားတော်မှဒီမှာတော့အများကြီးမစားဘူးတော့တုံးနဲ့စားတယ်စိတ်သားဟင်းနဲ့ပြီးမြည်ကြည့်မယ်ကျွန်တော်နော်ဟေးပဲဟင်းသမင်းတက်လာပြီအဲ့ရလေဒါလုံးဝပူပူလေးပဲဟင်းထပ်ထောင်တာပဲဟင်းနဲ့ဆွဲဒါတော့စိတ်သားအနှစ်လေးမြည်ကြည့်စိတ်ရည်လေးစမ်းလေးခုနဟိုကြက်ရည်ကတော့ပေါ်စားလို့ကောင်းတယ်စိတ်ရည်လေးနဲ့တစ်ချက်ပြီးကြည့်ပြီးတော့စိတ်သားရဲ့အရသာလေးဘယ်လိုနေလဲဆိုတော့ကျွန်တော်စမ်းပြီးတော့စားကြည့်โอเคဆက်ဆက်လေးโอเคနည်းလားဒီပါကျွန်တော်အသီးနှံတွေကအများကြီးထည့်ပေးသွားတယ်ဒီမှာဆွေးလာမျိုးကြီးစိတ်ကတော်ရတာရှိတယ်စိတ်ကနူးနဲ့နူးရတာတော့သူ့လေရုပ်ကြီးကြောက်ကြော်လေးချပေးတာရုပ်ကြီးကြောက်ကြော်လေးကလိုက်ဦးဟောဆက်တယ်ရုပ်ကြီးကအချောက်တုံကအထက်မှာမရှိတော့တော်ဆက်ရလားစိတ်ကြော်လဲတော်ရတာရှိရလားလုံးဝမငြင်းဘူးကြာသားရည်နဲ့တို့အသားတွေလို့၄-၃လောက်ထည့်ပြီးတာဒီနေ့နဲ့လုံးဝတကယ်လေချောင်းနဲ့လုံးဝရှင်းသွားဟင်းနေရအကုန်လုံးကသူ့မဆလာထည့်တာဆိုပေမဲ့မဆလာတစ်မျိုးတည်းတောင်းတာမဟုတ်နဲ့သူ့အတွက်လိုအပ်တဲ့ရှင်းရဲ့မဆလာကိုပဲတောင်းတာဗျာစိတ်သားဆိုစိတ်သားအတွက်သုံးတဲ့မဆလာဆိုတာဒီမှာရှိရတယ် gram မဆလာလို့အဲ့လိုမျိုးပုံစံအများကြီးရှိအဲ့လိုမျိုးသုံးချက်ထားတယ်အနှစ်ရဲ့ရတယ်ဆိုတော့သူအနှစ်ရဲ့စီချန်ရေးချန်များဆိုလို့ရှိရင်အနှစ်ကြီးပဲမဟုတ်ဗျာစီရဲ့ရေးရဲ့သမင်းနဲ့နယ်ပြီးတော့စားလို့ရတဲ့ဒီကိုအဆင်ပြေအောင်လုပ်ပေးတာသူစိတ်သားဆိုလို့ရှိရင်လုံးဝတကယ်အရသာတကယ်လည်းရှိတယ်အတုံးနဲ့အများတဲ့အတုံးတော်ကြီးကြီးပါတယ်ဗျာညီတဲ့အနှံ့မျိုးပါညာလည်းမရှိဘူးစိတ်သားဟင်းဆိုလို့ရှိရင်လည်းစိတ်သားအနှစ်နဲ့အရေးနဲ့စားရတာတော်တော်လေးရတာရှိတယ်အိန္ဒိယစားတော်တော်များများလဲစုံတယ်မနေ့ကလေးစားဆိုင်လည်းရဆိုလာစားကြည့်တယ်ကျွန်တော်ကတော့အတော့ဖူကကိုပိုင်ဖြစ်ပါတယ်ခေနောက် vlog ဒီမှာကျွန်တော်တို့ပြန်တွေ့မယ်ဘယ်ဆိုင်နေမှာကျွန်တော်တို့သွားစားမယ်ဆိုတာကိုထပ်ပြီးတော့စောင့်ကြည့်ပေးပါလို့ပြောချင်ပါတယ်ခေနောက် vlog မှာကျွန်တော်တို့ပြန်တွေ့ကြမယ်